Jaguar Tuscada Longtail Face ရဲ့အစောပိုင်းကာလာရီမှာခီးသောလုပ်ငန်းတွေငွေရှေးုန်နိုင်ဖို့အတွက်ဖြေချောမှုတွေလှောက်ဆောင်ပေးမယ်လို့သိရပါတယ်။တင်ပြေပုံကိုဆက်လက်တင်ဆက်ပေးပါမယ်။ မြန်မာနိုင်ငံအတွင်းက SME လုပ်ငန်းတွေပုံမိုအကောက်လာစီဖို့ရည်ရွယ်ပြီးဂျပန်အစိုးရကမြန်မာအစိုးရကိုအတိုးနှုန်း3% 3% 100ရာခိုင်နှုန်းသာကောက်ယူတဲ့နှိချင်းရှိငွေအရင်းနဲ့ရှင်းပေးနေတာဟာအခုဆိုဒုတိယအကြိမ်ပြီးခဲ့ပြီးတုံးကြိမ်မြောက်ဖြစ်မြန်မာကျပ်ငွေ185ဘီလီယံကိုထပ်မံထုတ်ချေးပေးသွားတော့မှာဖြစ်ပါတယ်။အခုထုတ်ချေးပေးမယ့် JICA 2 step လုံးမှာ COVID-19 ကပ်ရောဂါကြောင့်လုပ်ငန်းရပ်ဆိုင်းခဲ့ရတ oh, ဲ့ခီးទွားလုပ်ငန်းအတွက်လျှင်ငွေရရှိနိုင်မှုအတွက်ဖြေချော့မှုတွေလှုပ်ဆောင်သွားမှာဖြစ်ပါတယ်ဟို eligibility အရာတော့ဒီ tourism လုပ်ငန um, ် no país. No país. No país းတွေကအကျုံးဝင်နေပြီပေါ့နော် restructure ဘိုင်းမှာဆရာပြောခဲ့သလိုပဲအဲဒီဟိုအရှိနောက်လာမဲ့ဒီ15 billion 185 billion မြန်မာကျပ်185 billion လဲအောက်မှာဆိုလို့ရှင်ရဲ့အရှိဘိုင်း project ရဲ့အစာဘိုင်းနှစ်တီမှာဆိုလို့ရှင်ကျွန်တော်တို့ကဒီဟာကိုဆက်ပြီးတော့မှာဖြေショတ်ပြီးသွားအောင်မှာပဲဖြစ်ပါတယ်အဲ့အတွက်ကြောင့်မလို့တော့ဟို tourism နေနေ tourism လုပ်ငန်းနေနေအခုကာလအတွင်းမှာတော့ဟိုပူစရာအ ဒီအနေဘာဒဗျာမအပူဇာမလို့လူတို့ကတော့ယူစားပါတယ်ပထမအကြိမ်နဲ့ဒုတိယအကြိမ်ချင်းဝင်မှာတော့အသေးစားအလတ်စားလုပ်ငန်းရှင်တွေအနေနဲ့ရရှိတဲ့ချင်းငွေတွေက70ရာခိုင်နှုန်းကိုပုံတိယင်းနှငွေအဖြစ်ထားရှိပြီးလက်လေယင်းနှငွေကို70ရာခိုင်နှုန်းအတုံးပြုကွင်းပေးထားတာဖြစ်ပါတယ် ဒုတိယခြင်းချင်းဝင်မှာတော့ Covid-19 ကြောင့်တိတ်ခဲ့တဲ့ SME လုပ်ငန်းတွေပြန်လည်ရပ်တည်နိုင်ရေးမှာအတော့အပြူနိုင်ဖို့အတွက် Emergency Loan အဖြစ်သတ်မှတ်ခဲ့ပြီးလက်လည်းရင်းနှီးငွေကိုတရားရဂဏန်းအသုံးပြုွင့်ပေးခဲ့တာဖြစ်ပါတယ်။ညီမတို့ကဒီ eligible ဖြစ်တဲ့ investment တွေကိုတော့အရင်ဒီ phase 1နဲ့ phase 2တို့ကကန့်သတ်ခဲ့ပါတယ်။အဲ့ဒါကတော့ညီမတို့က productivity ညီမတို့ဘယ်အချင်းဝင်ရလဲ။နှစ်ရှိ sorry ဟိုနှစ်တူချင်းဝင်မဟုတ်ဘူးပေါ့နော်။နှစ်လက်နဲ့နှစ်ရှိကိုသွားရဲချင်းဝင်ပေးတဲ့ပုံစံမျိုးဖြစ်ပါတယ်။အဲ့ဒီဟာကဘာဖြစ်လို့လဲဆိုတော့ဒီ product ဒီကျွန်တော်တို့အစီအကိန်းကနေဒီ strikerer ရဲ့အချိန်ဝယ်ကိုရယူမယ်ပြီးလို့ရှိရင် fix access တခုကို မတည်မေဘောနာ fix asset ကနေမှာပို့ပြောမှာကိုယ့်ရဲ့ eh sales တွေလဲတိုးလာမယ် production တွေတိုးလာ sales တွေလဲတက်လာမယ်အိုက်ကနေမှာရလာတဲ့ငွေလေဒီ fix asset တာကိုပြန်ပြီးတော့မှာအာပြန်ဆက်မယ်ဆိုတော့ concept လေးနဲ့သွားတာဖြစ်တဲ့အတွက်ကြောင့်မလို့ကျမတို့က capital investment ကိုအူစားပေးတဲ့အဲကြီးငွေပုံစံမျိုးဖြစ်ပါတယ်။အဲအဲ့ဒါကြောင့်မလို့လည်းနှစ်ရှိကိုတတ်မှတ်ခဲ့တာဗောနော။ JICA 2 step လုံးကို9နှစ်အထိရှေ့ယူနိုင်မှာဖြစ်တယ်လို့အတိုးနှုန်းကို9.5%ကုန်တန်းတာကောက်ခံမှာဖြစ်ပါတယ်။ဒါအပြင်ရှင်းငွေတက်တန်9နှစ်အတွင်းမှာရှင်းငွေအရင်း oleh นิสิตเปลี่ยนแลไปสะหามาဖြစ်ပါတယ်ရှင်းွေတွေကိုဗန်ပေါင်း၁๗ဗန်ကနေထုတ်ချေးနိုင်มาဖြစ်ပြီးဦးစားပေးလုပ်ငန်း၁၂မျိုး ਨੇ တိုင်းညတ်ထားတဲ့လုပ်ငန်း5မျိုးရှိပါတယ်ခင်ဗျာကျွန်တော်မောင်တတ်มา